မြန်မာနိုင်ငံအတွင်းပြည်ဆွဲလျက်ရှိရဲ့ယထာခီးစဉ်တွေအတွက်နိုင်ငံတော်ကတစ်နှစ်ကိုငွေကျပ်45ဘီလီယံခန့်အကုန်အကျခံပြည်ဆွဲပေးလျက်ရှိရလို့ယထာပို့ဆောင်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမြင့်သိန်းကရှမ်းကုန်ဘူရာကြီးကိုအဆင့်မြင့်တင်မှုပြုလုပ်ဖို့အတွက်တင်တာရွေးချယ်မှုနဲ့ပတ်သက်ပြီးပြုလုပ်တဲ့စာနယ်ဇင်းရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ယထာပို့ဆောင်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမြင့်သိန်းကမြန်မာနိုင်ငံရဲ့အခြေခံလူရန်းစားခရီးသွားတွေဟာယထာကိုပဲမှီခိုစီးနှင်းကြတာများတဲ့အတွက်နိုင်ငံတော်ဘတ်ဂျက်ကနှစ်စဉ်40 45ဘီလီယံခန့်ကုန်ကျခံပြီးပြည်သူတွေအတွက်ဆောင်ရွက်ပေးလျက်ရှိကတစ်ဖက်မှာလည်းအခုလိုနှိမ်ပေးရတဲ့အတွက်ယထာလန့်နဲ့ယထာစံကောင်းတွေပြုပြင်ဖို့အခက်အခဲတွေအများကြီးရှိနေရလို့ပြောပါရယ်ရန်ကုန်မြို့ရင်းပြေးဆွဲလျက်ရှိတဲ့မြို့ပတ်ယထာအရေအတွက်215စီးရှိပြီးနေ့စဉ်စီးနှင်းတဲ့လူရေပေါင်း6000နီးပါးရှိရလို့ရန်ကုန်ပူရာကြီးကလက်ထောက်မန်နေဂျာဦးကျော်မျိုးကပြောပါရယ်လက်ရှိမှာတော့မြေ62အေကကျင်းဝန်းနဲ့ရန်ကုန်ပူရာကြီးကိုအဆင့်မြင့်တင်မှုပြုလုပ်ရမှာအမေရိကန်ဒေါ်လာ1ဘီလီယံကျော်ကုန်ကျမှာဖြစ်ပြီးအဆင့်မြင့်တင်မှုလုပ်ငန်းတွေကိုလာမယ့်2015ခုနှစ်မှာစတင်အကောင့်ထဲပို့သွားမှာဖြစ်တယ်လို့သိရပါဗျ။